Yo မင်္ဂလာပါဒီနေ့တော့ကျွန်တော်ပါလီကလိမလဲဆိုလို့ရှိရင်ကျွန်တော်တို့တချင်းတွေပေါ့နော် music ကြောင့်ဘာမှနားမလည်ပဲနဲ့တချင်းဘယ်လိုတီးမလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်အလွယ်ဆုံးနည်းနဲ့ဘယ်လိုတီးလို့ရမလဲဆိုတာလေးကိုကျွန်တော်ပြောပြမယ်အဲ့ဒါတော့ဘာလဲဆိုတော့ကျွန်တော်တို့က free ရတဲ့ plugin လေး free plugin တော့ဖြစ်တယ် sorry အဲ့ဒါဘာလဲဆိုတော့ free တီးလို့ရတဲ့ app လေးပေါ့နော်အဲ့ဒါကတော့ bandlag ဖြစ်ပါတယ်နော် bandlag မှာကျွန်တော်တို့ကအများကြီးရှိတယ်ဒီပေါ်မှာကျွန်တော်တို့ကြည့်ရင် input တွေ voice တွေ sampler တွေနော် looper တွေ virtual instrument sequencer bass အစရှိတဲ့ဖြစ်ဒီမှာ audio stretch တွေလုပ်လို့ရတယ် split လုပ်လို့ရတယ်နော်ဆိုတော့အစရှိတဲ့ပြင်နော် mastering ရမယ် tuner တွေလည်းရှိတယ်အဲ့ဒီကနေမှာအလွယ်ဆုံးနည်းနဲ့ကျွန်တော်တို့ theory လည်းမသိဘူး music အကြောင်းလည်းဘာမှမသိလို့ရှင်တီးလို့ရမယ့်ဟာလေးတခုရှိတယ်ဒါတော့သူပေးထားတဲ့ sample တွေပေါ့နော်ကျွန်တော်တို့ပြန်ပြီး changes တွေပြန်လုပ်ဟိုလုပ်ဒီလုပ်ပါဗျာအဲ့တော့လုပ်တာပါ looper ရှိတယ် looper လေးကိုနှိမ့်လိုက်မယ်နော် looper လေးကိုနှိမ့်လိုက်လို့ရှိရင်အဲ့မှာသူ့ရဲ့ looper pack တွေကြားလာနိုင်မယ်နော် looper pack တွေကြားလာနိုင်မယ်အဲ့ looper pack တွေမှာကျွန်တော်တို့ကဘယ်ဟာလေးကိုသူ့ pack တွေထဲမှာပဲလိုက်ရှာမယ်ဗျာနော်အဲ့တော့ဘယ်ဟာလေးဆိုအရင်ဆုံးဖွင့်ကြည့်ဘယ်ကြိုက်လဲပေါ့နော်ဘယ်ကြိုက်လဲဆိုကျွန်တော်လိုက်ရှာမယ်ကျွန်တော်ကတော့ဒီမှာအပေါ်မှာလည်းရှိတယ်ဗျာမ bass effects percussion လည်း sync ဘာညာပေါ့နော်အစရှိသွေးရှိတယ်အဲ့ဒီမှာကျွန်တော်ကတော့သူ့ရဲ့ဟိုဟာတွေကနေပဲကျွန်တော်ယူလိုက်မယ်နော် low file လေးယူလိုက်မယ်နော် low file လေးမှာထိတ်ဆုံးဟာကိုပဲကျွန်တော်ယူလိုက်မယ်အဲ့တော့ကျွန်တော်အဲ့ကောင်လေးကိုကျွန်တော်တို့ download ချမယ်နော် download ချရဆိုတော့ connection မှာမူတည်ပြီးအချိန်တစ်ခုတော့ကြာသွားမှာပါအဲ့လိုမျိုးလေးကြာလာလိမ့်မယ်အဲ့လိုမလုပ်ပြီးသွားလို့ရှိရင်သူက tempo ကအဲ့မှာကျွန်တော်ခုနကတွေ့တယ်85လို့ရေးတာเนาะအဲ့တော့ဒီ setting နဲ့ကိုသွားပြီး tempo လေးရောသူက auto set လုပ်ပြီးသားဗျ tempo လည်းမိုက်တယ်เนาะmetronome ပေါက်လုံးနေပါရဲ့เนาะဒီမှာ key တယ် E minor တဲ့ဟုတ်လားမသိခုနက looper back ထဲမှာ E minor ဆိုသူက E minor တော့ set လုပ်ပြီးသားအဆင်ပြေမိုက်တယ် okay အဲ့ဒါလေးကိုကျွန်တော်တို့ကစမ်းပြီးတော့ကျွန်တော်တို့တီးကြည့်မယ်ဆိုတော့ကျွန်တော်ဒီကိုတီးကျင်တဲ့ဟာပါဗျာမ piano ရှိရ back ရှိရ beat ရှိရဘာညာပေါ့နော်အစားရှိမယ်အဲ့ဒါလေးကိုကျွန်တော်တို့ဖွင့်လိုက်ရပြီokay အဲ့လိုမျိုးကျွန်တော်စိတ်ကြိုက်တီးလို့ရတယ်ဗျာအဲ့ဒါကျွန်တော်ပြီးရင်ဒီဘက်မှာ effect တွေရှိတယ်เนาะ effect တွေလည်းကျွန်တော်သုံးလို့ရမယ်เนาะအဲ့လိုမျိုးလေးကျွန်တော်တီးလို့ရတယ်ကျွန်တော်နောက်တစ်ပုတ်လေးဆန်းကြည့်အောင်ဒီကောင်ကိုကျွန်တော် save လုပ်မှမလုပ်တော့ဘူးเนาะ save မလုပ်တော့ okay လောလောဆယ်နောက်တစ်ခုနောက်တစ်ပုတ်ကျွန်တော်ဆန်းကြည့်မယ်ဆိုတော့လောလောဆယ်ဒီအောက်မှာရှိတဲ့ဟာကိုပဲကျွန်တော်တို့ယူကြည့်အောင်เนาะထိတ်ဆုံးအောင်ကိုကြိုက်တဲ့ဟာပါဗျာအောက်မှာအများကြီးရှိတယ်ဒီဘက်မှာလည်းရှိတယ်ကျွန်တော်ထိတ်ဆုံးဟာကိုပဲကျွန်တော်ယူလိုက်မယ်တမ်ပိုတွေပါပြောင်းသွားလားဆိုကျွန်တော်တစ်ချက်ပြန်ကြည့်အောင် okay တမ်ပိုကလည်းသူ့ဘာသူပြောင်းသွားတယ်เนาะ key ကလည်း F minor ဖြစ်သွားတယ်သူဒီထဲမှာရှိတဲ့ key ပေါ့เนาะဒီထဲမှာရှိတဲ့ key တကယ်လို့အဲ့ဟာတွေကကိုယ့်ဘက်နေကို edit လုပ်လဲကျွန်တော်တို့ဒီကလုပ်လို့ရမယ် one shot တွေ loops တွေเนาะ gate တွေ retriggers တွေเนาะအစရှိတဲ့ပြင်ကျွန်တော်တို့လုပ်လို့ရမယ်เนาะဒီလောက်ကတော့လောလောဆယ်ဒီတိုင်းပဲ click ပြီးတော့ကျွန်တော်တို့တီးမယ်ဆိုရင်ကျွန်တော်တို့တချင်ဘုတ်ကို AC တီးလို့ရမယ်เนาะ record ဖမ်းမယ် โ
ကြည့်အောင်အဲ့ကောင်မှာ base တို့အနေနဲ့ပြန်ပြီးတော့ထပ်ပြီးတော့ကျွန်တော်တို့ instrument တွေထပ်တိုးခြင်းတယ်ဆိုတော့ကျွန်တော်တို့ဒီမှာတိုးလို့ရမယ်နော် virtual instrument တွေကနေတစ်ခုခုပေါ့ဗျာအမှကျွန်တော်ရှိမလဲကြိုက်တာပေါ့ဗျာတစ်ခုခုယူလိုက်ကျွန်တော်ထိတော့ကာလာရမှာမဟုတ်ဘူးဒါပေမဲ့လောလောဆယ်ကျွန်တော်ကလီးကြည့်အောင်ဆိုတော့ကျွန်တော်ဒီကောင်ကိုကျွန်တော်ရွှေ့လိုက်မယ် Cancel bro ကျွန်တော်အဲ့မှာအဲ့ဟာကိုခုနကကျွန်တော်ပြောလို့ပဲနော်ကျွန်တော်တို့ထပ်ပြီးတော့ဒီကောင်ကိုထပ်ထည့်တယ်နော် instrument တွေထပ်ထည့်လည်းရတယ်နော် instrument ဒီတီးတတ်တယ်ဘာညာဆိုလို့ရှိရင်ထပ်ထည့်လည်းရတယ်နော်ဘာညာအစားရှိတဲ့ကျွန်တော်ရှောက်ကလေးရမှာ effect တွေပေးလို့ရမယ် effect instruments မှာ effect ပေးကြည့်မယ်ကိုယ်ပိုင်နေကိုလည်း effect က create လုပ်လို့ရတယ်ဗျာထားလိုက်တော့အဲ့လောက်ထိတော့โอเคအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ music အကြောင်းမသိလဲကိုယ်ပိုင်တွေကို click ပြီးတော့ကိုယ်ပိုင်တွေကို record နှိပ်ပြီးကိုယ်ပိုင်တွေကိုရှောက်ဆိုလို့ရပါတယ်ခင်ဗျအဲ့တော့ကိုယ်ပိုင်သချင်းလေးတစ်ပုဒ်ဖြစ်လာတယ်ပြီးွားလို့ဒီကောင်ကိုကျွန်တော်တို့ကြိုက်တယ်ပါညာဆိုရင် export ထုတ်လို့ရမယ်နော် save လုပ်မလား publish လုပ်မလား publish လုပ်ပြီးတော့ကျွန်တော်တို့ကသူ့ရဲ့ဒီဟိုဟာတွေပေါ့ကျွန်တော်တို့သူ့မှာလဲ social ကျွန်တော်ဟိုဟာလေးရှိတယ်ဗျာဥပမာကျွန်တော်တို့ဒီ Facebook တို့ဘာလို့လိုမျိုးပေါ့နော်သူပဲလေကျွန်တော် post တင်လို့ရတယ်ဒီမှာဆိုသူတို့သချင်းတွေရှိတယ်နောက်သူတို့ share ထားတဲ့ဟာတွေရှိတယ်နော်ကိုကသွားနားထောင်လို့ရမယ်နော် like နော်သူတို့တီးထားတာတွေပါသူတို့တီးထားတာတွေရှိတယ်ကိုက like ပေးလို့ရမယ် comment တွေပေးလို့ရကိုတိုင်းလည်းအဲ့ပုံမှာသွားပြီးတော့ကျွန်တော်တင်လို့ရမယ်နော်ပြီးရင်ဗာညာပေါ့နော် yo what's up bro ဗာညာရှောက်ရေးပြီးတော့ write a post တွေပါလေကျွန်တော်တင်လို့ရမှာဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်ဒီမှာ music ထဲမှာဒီ social တခုအနေနဲ့ကျွန်တော် click လို့ရတာပေါ့ဗျာနော်အားလေးပါအားလုံးပဲ thank you ပါ